မင်္ဂလာပါခင်ဗျရန်ကုန်ခေတ္တကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ထိုင်းနိုင်ငံဂျာယီဝင်ကြီးနဲ့ဒေါအောင်ဆန်းစုကြည်တို့တနားကြီးဘွဲကြာတွေ့ဆုံခဲ့ပြီးတွေ့ဆုံမှုအတွင်းဆွေးနွေးတဲ့အကြောင်းအရာတွေကိုမသိရဘူးလို့အကြံဖတ်စေကောင်စီပြောခွင့်ရဇော်မင်းထွန်းကသတင်းထုတ်ပြန်ပါတယ်။အကြံဖတ်စေကောင်စီရဲ့တင်စီရဲ့ရဲစခန်းကဒူရဲအုပ်မြို့တီဟာဆိုသူဟာစေကောင်စီကရက်ကွက်အုပ်ချုပ်ရေးမှုရဲ့သမီးမိသားစုအပါအဝင်လူ၅ဦးကိုအဲ့မူဗီကားနဲ့တိုက်တဲ့အပြင်တနက်ဖောက်ချင်းချောက်သွားတယ်ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့ထိုင်းနိုင်ငံဂျာယီဝင်ကြီးနဲ့ဒေါအောင်ဆန်းစုကြည်တို့တနားရီဝက်ကြာတွေ့ဆုံခဲ့ပြီးတွေ့ဆုံမှုအတွင်းဆွေးနွေးတဲ့အကြောင်းအရာတွေကိုမသိရဘူးလို့အကြံဖတ်စေကောင်စီပြောခွင့်ရဇော်မင်းထွန်းကသတင်းထုတ်ပြန်ပါတယ်ဇွန်လ9ရက်နေ့မှာဒေါအောင်ဆန်းစုကြည်နဲ့ထိုင်းနိုင်ငံဂျာယီဝင်ကြီးတို့ဟာတနားရီခွဲအကြာတွေ့ဆုံခဲ့ပြီးနအူးတဲ့တီးတန့်တွေ့ဆုံတာဖြစ်တဲ့အတွက်ဆွေးနွေးတဲ့အကြောင်းအရာတွေကိုမသိရဘူးလို့အကြံဖတ်စေကောင်စီပြောခွင့်ရဇော်မင်းထွန်းကပြောပါတယ်။ဒါအပြင်အကြံဖတ်စေကောင်စီပြောခွင့်ရဇော်မင်းထွန်းကသူ့အနေနဲ့မျက်ဝါးတင်တင်တွေ့မြင်ချက်တွေအရဒေါ်ဆန်းစုကြည်ဟာကျမ်းမာရေးကောင်းမွန်တယ်လို့လည်းထုတ်ဖော်ပြောဆိုထားပါသေးတယ်ခင်ဗျ။ဒီတစ်ခါချင်းပြည်နယ်ကသတင်းကိုကြည့်အောင်ပါ။ချင်းပြည်နယ်ဒွန်ဆန်မြို့အထက်ကကျောင်းမှာကင်းဆောင်နေတဲ့အကြံဖတ်စေကောင်စီတပ်သားတွေကိုဒီကနေ့ဇွန်လ13ရက်နေ့မနက်10:00လောက်မှာ CDF တုံးစံတပ်ဖွဲ့ကနေဝင်ရောက်ပစ်ခတ်တိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်ကောင်စီတပ်သားတအူးသေးသွားတဲ့အပြင်တနက်နှစ်လက်ကိုပါတင်းစီရရှိခဲ့တယ်လို့ CDF တုံးစံတပ်ဖွဲ့ရဲ့အထွေထွေအတွင်းရေးမှူးဖန်ဆွန်းမုံဆိုသူကရန်ကုန်ခေတ္တကိုပြောပါလေတိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်ကောင်စီဘက်က9ယောက်8ယောက်လောက်လဲကျသွားပြီမဲ့တယောက်ကတော့သေသွားတဲ့အပြင်ဈေးရုံပို့လိုက်ရတဲ့တပ်သားတွေနဲ့ရှိသွားတဲ့အကြောင်းသတင်းရထားတဲ့အပြင်စေကောင်စီတပ်သားတွေစီက60မမတနတ်နဲ့မောင်းပြန်တလက်ကိုလဲ CDF တုံးစံတပ်ဖွဲ့ကနေတင်းစီရရှိခဲ့တယ်ဆိုပါလေအဲ့ဒီစာတင်ကြောင်းမှာအကြံဖက်စေကောင်စီကတက်စိတ်တစိတ်လောက်နဲ့တက်ဆွဲပြီးကြောင်းဆောင်နေကြတာဖြစ်တယ်လို့အကြံဖက်စေကောင်စီခန့်အုပ်ချုပ်ရေးမှုနဲ့ပညာရေးမှုက CDF တုံးစံတပ်ဖွဲ့စခန်းကိုတက်ခိုက်မဲလို့စိန်ခေါ်ခဲ့တဲ့အတွက်ဝင်ရောက်တက်ခိုက်တာဖြစ်ပြီးပြစ်ခတ်မှုအတွင်းတုံးစံမြို့နယ်ပြည်သူတွေတဦးတယောက်မှထိခိုက်မှုမရှိခဲ့ဘူးလို့ CDF တုံးစံတပ်ဖွဲ့ရဲ့အထွေထွေအတွင်းရေးမှုထန်ဆုံးမုံဆိုသူကပြောထားပါတယ်ခင်ဗျအခုတခါမွန်ပြည်နယ်ကသတင်းအနေနဲ့မွန်ပြည်နယ်ကြိုက်ထုံမြို့နယ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့တင်စရက်ရဲစခန်းကလူရဲအုပ်မြို့တီဟာဆိုသူဟာစစ်ကောင်စီကရက်ကွက်အုပ်ချုပ်ရေးမှုရဲ့သမီးမိသားစုအပါအဝင်လူ၅ဦးကိုအရက်မူပြီးကားနဲ့တိုက်တဲ့အပြင်တနက်ဖောက်ချင်းချောက်သွားတယ်လို့ဒေသခံပြည်သူတွေစီကနေသိရပါတယ်ဖြစ်စဉ်ကဇွန်လ12ရက်နေ့မှာတင်စီရဲ့ရဲစခန်းကဒူရဲအုပ်မြို့တီဟာဆိုသူဟာအရက်မူပြီးကားမောင်းရာကနေစစ်တောင်းတဒါအဟောင်းထိတ်ကိုရောက်တော့ဆိုင်ငယ်စီလာတဲ့မိသားစု၃ဦးကိုကားနဲ့တိုက်လိုက်တယ်ဆိုပါတယ်ဖြစ်ချင်တော့အဲ့ဒီဒူရဲအုပ်မြို့တီဟာဆိုသူကားနဲ့တိုက်လိုက်တဲ့မိသားစုဟာသူတို့ပဲခန့်ထားတဲ့အမှတ်၃ရက်ကွက်အုပ်ချုပ်ရေးမှူးသန်းဝင်းဆိုသူရဲ့သမီးတမတ်နဲ့ကလေးတွေဖြစ်နေတယ်လို့ကားနဲ့တိုက်မိပြီးတဲ့အချိန်မှာလေအဲ့ဒီအုပ်ချုပ်ရေးမှူးသန်းဝင်းဆိုသူဟာရောက်လာပြီးတော့သူရဲအုပ်မျိုးတီဟာနဲ့သူတို့အချင်းချင်းအပြန်အလှန်စကားများကြတယ်ဆိုပါလေအဲ့ဒီမှာသူရဲအုပ်မျိုးတီဟာဆိုသူကတနက်ပြစ်ဖောက်ချင်းချောက်ရန်ကားပြီးအခင်းဖြစ်တဲ့နေရာကနေထွက်သွားပြီးတော့တာယာကုန်းလမ်းတနေရာအရောက်မှာဆိုင်ကယ်ဆီးလာတဲ့အမျိုးသမီး2ဦးကိုလည်းထပ်ပြီးတော့ကားနဲ့တိုက်ပြီးမောင်းပြေးသွားတယ်လို့ကားနဲ့တိုက်ခံရတဲ့အမျိုးသမီး2ဦးကတော့တင်စီရဲ့ဆေးရုံကိုတင်ထားရတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ္တကိုပြောထားပါတယ်ခင်ဗျဒီတစ်ခါစကိုင်းဖိုရမ်ဖြစ်မြောက်ရေးအဖွဲ့ရဲ့အစည်းအဝေးဆုံးဖြတ်ချက်နဲ့အညီစကိုင်းဒေသအတွင်းကစစ်ဘေးဒဏ်ခံစားနေရတဲ့ဒေသခံပြည်သူတွေကိုကူညီကယ်တင်နိုင်ဖို့စကိုင်းဖိုရမ်စကိုင်းပြည်သူဖေးမကူကွန်ရက်ကိုဖွဲ့စည်းလိုက်တယ်လို့စကိုင်းဖိုရမ်ရဲ့ပြောခွင့်ရပုဂ္ဂိုလ်ကိုစိုးဝင်းဆွေဆိုသူကရန်ကုန်ခေတ္တကိုပြောပါတယ်ဆစ်ရှောင်းကူညီကယ်ဆယ်ရေးအဖွဲ့တွေစုစည်းပြီးဘုံဘုံထိရောက်တဲ့လူသားချင်းစာနာမှုကူညီနိုင်ရေးဆွေးနွေးမှုကိုပထမအကြိမ်စကိုင်းဖိုရမ်မှာထည့်သွင်းဆွေးနွေးခဲ့ကြပြီးအစည်းအဝေးဆုံးဖြတ်ချက်အတိုင်းစကိုင်းတိုင်းအတွင်းကစစ်ရှောင်းကူအဖွဲ့တွေနဲ့တွေ့ဆုံဆွေးနွေးဖွဲ့စည်းလိုက်တာဖြစ်တယ်လို့ဆိုပါတယ်အဓိကကစကိုင်းတိုင်းမှာပြည်သူထိခိုက်မှုစရင်တွေနဲ့ပတ်သက်လို့ relevant channel တစ်ခုဖြစ်လာအောင်စတင်စ조사တိစောက်ရတာဖြစ်ပြီးတော့ဒါမှသာနိုင်ငံတကာအကူအညီတွေစီးဆင်းလာဖို့မျှော်လင့်နိုင်မယ်လို့စကိုင်းဖိုရမ်ပြောခွင့်ရကိုစိုးဝင်းဆွေကပြောထားပါတယ်စကိုင်းတိုင်းအတွင်းမှာရှိတဲ့စစ်ဘေးရှောင်ကူညီကယ်ဆယ်ရေးအဖွဲ့28ဖွဲ့ကိုတွေ့ဆုံဆွေးနွေးပေါင်းဆက်ညှိနှိုင်းပြီးစကိုင်းဖိုရမ်စကိုင်းပြည်သူဖေးမကူကွန်ရက်ကိုဖွဲ့စည်းလိုက်တာဖြစ်တယ်လို့မြန်မာနိုင်ငံအစိုးရလူသားချင်းစာနာထောက်ထားမှုရေးရာဌာနနဲ့ပါချိတ်ဆက်ပြီးစစ်ရှောင်းကူညီကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်သွားမှာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျအခုတခါစကိုင်းတိုင်းဝက်လက်မြို့နယ်သုံးစင်ကန်ကျေးရွာကပြည်သူတအုပ်ကိုအကြမ်းဖက်စစ်ကောင်စီတပ်ကမိရှို့တပ်ဖြတ်ပြီး
နေအိမ်အလုံးတရာကျော်ကိုမိရှို့ဖျက်ဆီးခဲ့တယ်လို့ဝက်လက်မြို့နယ်လူတို့တပိတ်တိုက်ပွဲကော်မတီစီကနေသိရပါတယ်ဒီကနေ့ဇွန်လ23ရက်နေ့မနက်အစောပိုင်းမှာအချမ်းဘတ်စကောင်စီတပ်စစ်ကြောင်းက30ခန်းကြေးရွာကိုဝင်းရောက်စီးနှင်းမိရှို့ခဲ့ရမှာပြည်သူပိုင်းနေအိမ်အလုံးတရာကျော်မိလောင်ပြချခဲ့တဲ့အပြင်ကြေးရွာထဲကအသက်60အရွယ်အမျိုးသားတဦးကိုပါမိရှို့တပ်ဖြတ်ခဲ့တယ်လို့သိရပါတယ်အဲ့ဒီနောက်အချမ်းဘတ်စကောင်စီတပ်စစ်ကြောင်းဟာပေါကံကြေးရွာနဲ့ဘူတာဘက်ကိုထွက်သွားတယ်လို့ဒေသခံပြည်သူတွေကတော့ဘေးလူရကိုထွက်ပြေးတိမ်းရှောင်နေရပြီးလက်ရှိမှာလဲ30ခန်းကြေးရွာကပြည်သူတွေဟာအရေးပေါ်စားနပ်ရစ်ခါနဲ့အမိုးအကာတွေလိုအပ်နေတယ်လို့ဝက်လက်မျိုးနဲ့လူလူတပိတ်တိုက်ပွဲကော်မတီစီကနေသိရပါတယ်ခင်ဗျဒီတစ်ခါပဲခူးတိုင်းမြောင်လေးပင်ခရိုင်ကြောက်တကားမြို့မှာဇွန်လ6ရက်နေ့ကနေဇွန်လ17ရက်နေ့အထိအကြမ်းဖက်စစ်ကောင်စီတပ်ကအရသာပြည်သူအယောက်20ကိုဖမ်းဆီးခဲ့တဲ့အပြင်အဲ့ဒီလိုဖမ်းဆီးခံရတဲ့သူတွေတဲကအများစုကိုထောင်တန်းချမှတ်မယ်ဆိုပြီးတော့လဲမိသားစုဝင်တွေကိုစစ်တပ်ကပြောဆိုလာတယ်လို့ GNU ကင်းမျိုးသားစည်းရုံးဗဟိုကနေသတင်းထုတ်ပြန်ထားပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့ခလာရ264တပ်ကကျွန်တော်ကမျိုးပေါ်တက်ပြီးစားနဲ့ရိတ်ခါဝယ်ယူကြတယ်။ကြောက်ကြီးမျိုးနဲ့ကြေးရွာတွေကဒေသခံပြည်သူတွေကိုဖမ်းဆီးခဲ့တာဖြစ်တယ်လို့ GNU ကဆိုပါတယ်။ဇွန်လ6ရက်နေ့ကနေ17ရက်နေ့အထိအကြမ်းဖက်စစ်ကောင်စီတပ်ကဖမ်းဆီးထားတဲ့ပြည်သူတွေဟာကြောက်မော်ဖျားကြီးကြေးရွာကအမျိုးသား73ဦး၊ဗဒဲကောကြေးရွာကအမျိုးသား2ဦးဗမာဝလာတော့ခြေရွာကအမျိုးသားတဦးရွာကြီးအင်းခြေရွာကအမျိုးသားတဦးနဲ့ဒါကလာခြေရွာကအမျိုးသား3ဦးတို့ဖြစ်ပြီးဗဒဲကောခြေရွာသားတဦးကိုသာပြန်လွတ်ပေးခဲ့တယ်လို့ကဲညူရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်လက်ရှိအကြမ်းဖက်စစ်ကောင်စီတပ်ကဖမ်းဆီးထားတဲ့ပြည်သူတွေကိုကြောက်တကားရဲစခန်းမှာချုံနှောင်ထားပြီးရွာအင်းကြီးခြေရွာကပြည်သူတဦးကိုတော့ဘယ်နေရာကိုခေါ်သွားတယ်ဆိုတာမသိရသေးဘူးလို့ကဲညူဗဟိုကနေထုတ်ပြန်ထားပါတယ်ခင်ဗျာဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ